မနေ့ကသင်တဲ့သင်ခန်းစာလေးကိုအနည်းချင်းပြန်ပြီးတော့ပြန်တွေ့ပြပါမယ်ကျွန်တော်ကဒီလိုဒါဆိုရင်ဒီ airstrikes on crowded UN shelter in North Gaza Jabalian refugee camp killed more than 80 people in Saturday as Israeli plans to expand operation into South Gaza depended fears for hundreds of thousands of civilians who have sought refuge thereဒီစာကြောင်းကဘယ်စာကြောင်းလဲဆိုတော့Guardian magazine ကနေပြီးတော့ထုတ်နှုတ်ထားတဲ့စာကြောင်းတစ်ကြောင်းဖြစ်ပါတယ်ဒီစာကြောင်းထဲမှာဆိုရင်တစ်ကြောင်းနဲ့ဆိုပေမဲ့အတော်အသင့်ရှည်လျားတဲ့စာကြောင်းဖြစ်တယ်ဒီစာကြောင်းထဲမှာစာကြောင်းတွေကဘယ်နှခုပုံဒီစာကြောင်းကဘယ်လိုတိစောက်ထားလဲဆိုရင်နှစ်ပိုင်းတိစောက်ထားတာဖြစ်ပါတယ် airstrikes ကနေပြီးတော့ strategy တစ်ပိုင်း as Israeli plans ကနေပြီးတော့ data တစ်ပိုင်းဖြစ်ပါတယ်အဲ့ဒီအပိုင်းထဲမှာဆိုရင် subject ကဘာလို့လဲ verb ကဘာလို့လဲ subject တို့ verb တို့တောင်ရှာဖို့အမြဲတမ်းနည်းနည်းလေးအင်္ဂလိပ်စာလေးအထိုက်အလျောက်တတ်ထားတယ်ဆိုရင်တော့ခွဲနိုင်မှာပါဒါပေမဲ့အင်္ဂလိပ်စာနဲ့နည်းနည်းလေးအလံဝင့်နေရဆိုရင် subject verb တောင်မှနည်းနည်းလေးခွဲခြားတတ်ဖို့နည်းနည်းလေးခင်းနေလိမ့်မယ်ဒီမှာဆိုရင် subject ကဘာလို့လဲဆိုရင်Airstrikes on crowded UN shelters in North Gaza Jabalian refugee camps ဒါ subject ဖြစ်ပါတယ် verb ကဘာလဲဆိုရင် kill ဖြစ်ပါတယ်ကဲဟုတ်ပြီအဲ့တော့ K ကဘာလဲအသက်ခံရတာဘယ်သူတွေလဲ more than 80 people ဖြစ်ပါတယ်အဲ့တော့ဒီစာကြောင်းမှာဆိုရင် subject က airstrikes ကနေပြီးတော့ camp ဖြစ်တယ်အဲ့ဒီ subject ကြီးကအရှိန်မှာပင်မအဓိကပြောချင်တာက airstrikes ကိုပြောချင်တာဖြစ်ပါတယ်အဲ့ဒီ airstrikes က noun ဖြစ်ပြီးတော့အဲ့ဒီ noun ကို on crowded UN shelter ဆိုတဲ့စကားစုကြီးကနေပြီးတော့လာပြီးတော့အထူးပြုနေပါတယ်အဲ့ UN shelters တွေကဘယ်မှာရှိတာလဲ in North Gaza Jabalian refugee camp မှာရှိပါတယ်အဲ့တော့အဓိကတော့ airstrikes ကိုအဆင့်ဆင့်အထူးပြုနေတယ်နောက်က more than 80 people မှာကဲပဲကဲဒါကတော့ object ပေါ့လေဒါတော့ဒီတစ်ခါဒီအပိုင်းမှာဆိုရင် Israeli plans to expand operation in South Gaza depended fears blah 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 အဲ့မှာ verb ကဘယ်ဟာလဲ depended ဖြစ်ပါတယ်အဲ့တော့အဲ့ verb ရဲ့ရှေ့က subject ဖြစ်ပါတယ် Israeli plans to expand ကနေ Gaza ထိဖြစ်တယ်အဲ့ဒီမှာအဓိကပင်မနာကဘာလဲဆို plans ဖြစ်ပါတယ်ဘယ်လို plan လဲ Israeli plans Israeli ရဲ့အစီအစဉ်ဖြစ်ပါတယ်ဘယ်လိုအစီအစဉ်တွေလဲ to expand operation in the South Gaza အဲ့တော့ဒီ expand လုပ်မဲ့ operation တစ်ခုကို expand လုပ်မဲ့ Israeli ရဲ့အစီအစဉ်ဖြစ်ပါတယ်အဲ့တော့အဓိကကတော့ plan ကိုပြောတာပါအဲ့ plans ကို Israeli ကအထူးပြုတယ်နောက်က to expand operation in South or Gaza ကထပ်ပြီးအထူးပြုတယ်စသဖြင့်ဝကြတဲ့မှာနောက်တစ်ခါပါလဲဆိုတော့ hundreds of thousands of civilians အဲ့ civilians ကိုထပ်အထူးပြုထားတယ်နောက်ကနေပြီး who have sought refuge there ဆိုပြီးတော့ထပ်အထူးပြုထားတယ်အဲ့ဒီတော့ဒီမှာလဲ airstrikes ကို on crowded UN shelter blah blah ထူးထားတယ်နောက်က civilians ကိုလည်းပဲနောက်ကနေပြီး who have sought refuge there ဆိုပြီးထူးထားတယ်နောက်က plans ကိုလည်းပဲဗာလဲဆို plans ကိုလည်းပဲ to expand operation in South Gaza နေပြီးတော့အထူးပြုထားတယ်နောင်သုံးလုံးကိုအထူးပြုပုံတွေကိုကြည့်လိုက်တဲ့အခါမှာ airstrike ဆိုရဲ့နောက်မှာဆိုရင်ဘာနဲ့အထူးပြုတယ်လဲဆိုတော့ on crowded UN shelter ရဲ့လို့ဘာလဲဆို on ဆိုတဲ့ preposition နဲ့လာပြီးအထူးပြုထားပါတယ် now plans ကကြတော့ plans ဆိုတဲ့နောက်မှာじゃဘယ်လိုထူးထားလဲ to expand ဆိုပြီးတော့ to နဲ့ to infinitive ပုံစံနဲ့လာထူးပြုထားတယ်နောက်က civilian ဆိုတဲ့နောက်မှာကြတော့ဘယ်လိုလာထူးပြုထားလဲ who have sought refuge there ဆိုပြီးတော့ who have ဆိုပြီးတော့ clause ပုံစံနဲ့လာထူးပြုထားတယ်အဲ့တော့ noun တစ်လုံးကိုနောက်မှာအထူးပြုရတောင်မှာပဲ preposition နဲ့လာအထူးပြုရရှိတယ်နောက်ကလာ to expand ဆိုပြီးတော့ to infinitive နဲ့လာထူးပြုရရှိတယ် who have sought ဆိုပြီးတော့ clause ပုံစံနဲ့အထူးပြုတာရှိတယ်အဲ့တော့ဒီလိုမျိုးစာကြောင်းတစ်ကြောင်းထဲမှာအဲ့တော့စကားလုံးတစ်လုံးကိုအထူးပြုပုံတွေကိုလေ့လာထားတယ်ဆိုရင်ဒီစာကြောင်းမှာဆိုအထူးပြုတာဒီပုံစံဒါကြီးကအထူးပြုတာမြင်တတ်တယ်ဆိုရင်
ဒါက subject ဒါက verb လို့အလွယ်တကူမြင်တတ်သွားလိမ့်မယ်နောက်တစ်ခါ Israeli plans to expand ဒီမှာဆိုရင်လည်းပဲဒီစာကြောင်းအရှင်းမှာဆိုရင်လည်းပဲ verb ကဘယ်ဟာလဲ plans လား dependent လား fears လားစသဖြင့်ဝေခွဲမရဖြစ်လိမ့်မယ်သို့တော့နောက်ကိုအထူးပြုပုံတွေကိုလေ့လာထားမယ်ဆိုရင် or plans ကိုနောက်က to infinitive နဲ့အထူးပြုထားတာပါလားဆိုလို့မြင်တတ်တယ်ဆိုရင် or verb က dependent ပါလားဆိုတာကိုအလွယ်တကူသဘောပေါက်သွားလိမ့်မယ်အဲ့တော့ plans က depend ဖြစ်လာတယ် increase ဖြစ်လာတယ်လို့လွယ်ကူမြင်သွားလိမ့်မယ်အဲ့တော့ဒီသင်တန်းကဘာသင်မှာလဲအဲ့ဒီလိုမျိုးစကားလုံးတစ်လုံးကိုနောက်ကနေပြီးတော့ဘယ်လိုအထူးပြုထားတယ်ရှေ့ကနေပြီးတော့ဘယ်လိုအထူးပြုထားတယ်ဆိုတာကိုအဓိကပို့ချပေးမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးဝါကျအရှိတွေကိုနားလည်ခြင်းနဲ့ဆိုရင်အစာပိုင်းမှာ grammar ကလောက်ကိုလောက်ရမှာပါ grammar နဲ့ပတ်သက်တာလောက်ရမယ်အဲ့ grammar နေတစ်ဆင့်အထိုက်အလျောက်လေ့လာတက်ပြီးသွားပြီဆိုရင်တော့ဆောင်းပါးလေးတွေဖတ်ပါမယ်အင်္ဂလိပ်သတင်းတွေဖတ်ပါမယ်အင်္ဂလိပ်ကြပြားတွေကိုဖတ်ပါမယ်အဲ့တော့အစာပိုင်းမှာကိုကမလိုက်နိုင်လို့ဖြစ်တတ်တဲ့စူးစမ်းပြီးတော့လိုက်ရမယ်နော်ကဲဟုတ်ပြီဒီနားလည်ပါသလားခင်ဗျာဆိုတော့အထူးပြုတဲ့သူတွေလို့အဓိပ္ပာယ်ရတယ်အဲ့တော့ဘယ်သူတွေကိုအထူးပြုမှာလဲ noun တွေကိုအထူးပြုတာရှိမယ်ခုနဆိုရင် air strikes တို့ plans တို့နောက်တစ်ခါပါလဲနောက်က civilians တို့စသဖြင့် noun တွေကိုအထူးပြုတာရှိတယ်အဲ့ဒီလိုမျိုး noun တွေကိုအထူးပြုတာတွေကိုတော့ noun modifiers လို့ခေါ်တယ်နောက်တစ်ခါ verb တွေကိုဒီလိုမျိုးပဲအထူးပြုတာရှိတယ် verb modifier လို့ခေါ်တယ်နောက်က adjective တွေကိုလည်းအထူးပြုတာရှိတယ် adjective modifier လို့ခေါ်တယ်မနေ့တုန်းကကျွန်တော်က noun modifier ကိုအစသင်ခဲ့ပါတယ် noun modifier ဘယ်နှမျိုးရှိပါသလဲခင်ဗျာ3မျိုးပါဟုတ်တယ်2မျိုးပါဟုတ်ပြီဟုတ်ဘာနဲ့ဘာလဲဆိုတော့ pre-noun modifiers နဲ့ pre-noun modifier post-noun modifier okay pre-noun modifier ဆိုတာကပင်မ noun ကိုဘယ်ကနေထူးပြုမှာလဲခင်ဗျာရှေ့ကနေထူးပြု post-noun ပင်မ noun ရှေ့ကနေထူးပြုဟုတ်ပြီ post-noun modifier ဆိုရင် noun ရဲ့ဘယ်ကနေထူးပြုမှာလဲခင်ဗျာနောက်ကနေထူးပြုကဲဟုတ်ပြီဒီမှာဆိုရင်ကြည့်လိုက်ပါ air strike ဆိုတဲ့စကားလုံးလေးကို on crowded un shelter ကနေ come ဆိုတဲ့စကားစုကပင်မ noun ဖြစ်တဲ့ air strike ကိုရှေ့ကနေထူးပြုပါသလားနောက်ကနေထူးပြုပါလားနောက်ကနေထူးပြုတာပါအဲ့ဒါမျိုးတော့ဒီနောက်ကဟာကြီးကို post-noun modifier လို့ခေါ်တယ် post-noun ဟုတ်ပြီ modifier ဟုတ် plan ဆိုတဲ့စကားလုံးရဲ့ရှေ့မှာဖြစ်တဲ့ is really ကြတော့ noun ရဲ့ဘယ်မှာnoun ရဲ့ဘယ်ကနေအထူးပြုပါသလဲခင်ဗျာရှေ့ရနေဒါမျိုးကြတော့ဘာလို့ခေါ်ပါသလဲpre-noun modifier ဒါပေါ့ pre-noun modifier ကဲဟုတ်ပြီ pre-noun modifier နဲ့ post-noun modifier မှာ pre-noun modifier မှာမြန်မာလိုရေးပြထားတယ်မပြောတော့ဘူး pre-noun modifier ဘယ်နှခုရှိပါသလဲ noun ပင်မ noun ကိုအထူးပြုနိုင်တာဘယ်နှခုရှိပါသလဲ3ခုဟုတ်ပြီဘာတွေလဲပြောပြပါဦး determiner adjective noun ဟုတ်တယ်ပင်မ noun တစ်ခုကိုအထူးပြုနိုင်တာ3ခုရှိပါတယ် noun determiner နောက်တစ်ခါပါလဲ adjective နောက်တစ်ခါပါလဲ noun ဟုတ်ပြီပထမဆုံး determiner မှာလည်းပဲခက်ခဲမပါပါဘူးဘာတွေပါလဲပြောပြပါဦး determiner နဲ့အစုထဲမှာ and there 1 2 3 first second third mine your there okay ဒါလည်းဆို okay determiner ပြီးတာနဲ့အထူးပြုတဲ့အစဉ်စရာမှာ determiner ပြီးရတဲ့ဘာလာမှာလဲခင်ဗျာ adjective okay adjective လာပြီ adjective မှာလည်းပဲကျွန်တော်2မျိုးခွဲထားပြီးတယ်ဒါပေမဲ့အဓိကအဖြစ်တော့ adjective quality ကိုပြောမယ် participle ကနောက်ပိုင်းမှာတစ်ခါပြန်ပြောပြမယ် quality မှာ adjective quality ဆိုတာဘာလဲဘယ်လိုဟာတွေကိုပြောတာလဲခင်ဗျာ
အိုတော် အိုတော် ကြည်တော် ကြည်တော် တစ်ဖြစ်တော်ငယ်ရွယ်တော် စသဖြင့်ဒါမျိုးတွေပြောတာမနေ့တော့ဒါမျိုးတိတိကျွန်တော်ပြီးခဲ့ပြီเนาะအဲ့တော့အောက်ဆုံးစာကြောင်းလေးကိုကြည့်ကြရအောင်ပါလှပသိငယ်သောရွှေအောင်ပကံများ၃ချက်အင်္ဂလိပ်လိုရေးတဲ့အခါမှာမနေ့တော့ကျွန်တော်အတူရေးခဲ့ကြတယ် the three beautiful little gold plates အဲ့တော့ဒီမှာဆိုရင် the three ကတော့ပြဿနာမရှိဘူး adjective နှလုံးပါလဲဆိုတော့အဲ့တော့ beautiful ဆိုတော့လှပသော little သိငယ်တော် သိငယ်သော gold ရွှေရောင်တန်းတော့ရွှေရောင်ဖြစ်တော့ပေါ့ ရွှေရောင်ဖြစ်တော် okay adjective နှလုံးခင်ဗျာ၃လုံး သုံးလုံး အဲ့ဒီ adjective ၃လုံးမှာ beautiful ကရှင်းနေတယ် little ကနောက်မှာအလယ်မှာနေတယ် gold ကနောက်မှာနေတယ်အဲ့ဒါကိုကျွန်တော်တို့ကအဲ့လိုမျိုးမေးကြည့်ပြီနဲ့ little ကိုရှေ့မှာထားမယ် gold အလယ်မှာထားမယ် beautiful နောက်မှာထားမယ်အဲ့လိုမှမဟုတ်သေးဘူး gold ကိုရှေ့မှာထားမယ် little ကိုနောက်ဆုံးမှာထားပြီး beautiful အလယ်မှာထားစသဖြင့်အဲ့ဒီ၃လုံးကိုနေရာတွေချင်းကျင်တယ်ချင်းလို့ရသလားဘယ်လိုရေးရမှာလဲဒါမျိုးလေးအတွေ့ပါလာရင်เนาะအဲ့တော့ပုံမှန် adjective တစ်လုံးနဲ့ဆိုရင်တော့ပြဿနာမရှိဘူးလှပတဲ့ပကံများတွေဆိုရင် beautiful plates ဒါမျိုးရေးလိုက်အောင်မယ်ပကံများသေးသေးလေးတွေဆိုရင် little plates small plates နောက်တစ်ခါရွှေရောင်ပကံများတွေ gold plates စသဖြင့်တစ်လုံးနဲ့ဆိုရင်တော့ဗာလဲဆိုပြဿနာမရှိဘူးဒါပေမဲ့နှလုံးဖြစ်လာပြီသုံးလုံးဖြစ်လာပြီဆိုရင်ဘယ် adjective ကိုဦးစားပေးပြီးတော့ရေးရမှာလဲ beautiful ဦးစားပေးရမှာလား small ကိုဦးစားပေးမှာလား gold ကိုစသဖြင့်ပြေးသွားတယ်ဟုတ်ပြီနော်အဲ့ဒီတော့အဲ့လိုမျိုး adjective တွေနှလုံးသုံးလုံးဖြစ်သွားပြီဆိုရင် adjective တွေကိုစင်တတ်ဖို့လိုပါတယ်ဒီနေ့တော့ဘာအကြောင်းပြောမှာလဲဆိုအဲ့ဒီ adjective တွေကိုသုံးမဲ့စကားလုံး adjective တွေကတစ်လုံးနဲ့ဆိုပြဿနာမရှိဘူးနှလုံးသုံးလုံးလေးလုံးငါးလုံးစသဖြင့်လုံးရည်တွေများလာပြီဆိုရင်စင်ကျင်တဲ့အတိုင်းမစင်ဘဲနဲ့သူ့ရဲ့အင်္ဂလိပ်တွေရေးထားရှိတဲ့အစင်တိုင်းပဲရေးရမယ်အင်္ဂလိပ်တွေကဘယ်စကားလုံးတွေဘယ် adjective ကိုတော့ရှေ့မှာထားရည်တယ်ဘယ် adjective တွေကိုအလယ်မှာထားတယ်နောက်မှာထားတယ်စသဖြင့်သူကအစင်လေးရှိတယ်အဲ့ဒါကိုဒီနေ့စတင်တယ်အဲ့လိုမျိုးအစင်ကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆို order လို့ခေါ်တယ် ORD ရ order ဒါကြောင့် adjective အစင်တရားကိုအင်္ဂလိပ်လို order of adjective လို့ခေါ်တယ်ဟုတ်ပြီနော် adjective တွေကိုအမျိုးအစားတွေခွဲထုတ်ပြီးတော့အစင်လိုက်စီစဉ်ရမယ်အင်္ဂလိပ်လိုတော့ဘယ်လိုခေါ်မှာဆို order of adjective order ဆိုတာအစီအစဉ်လို့ပြောတာဘာအစီအစဉ်မှာလဲ of adjectives adjective အစင်လို့ပြောတာဒါဆိုရင်လည်းပဲဟိုက်စကားလုံးလေးကိုကြည့်စမ်းပါအောင်ဟိုက်စကားလုံးကြည့်စမ်းပါအောင် order ဆိုတဲ့ noun ကို of adjective ဆိုတဲ့စကားလုံးလေးရှေ့ကနေအထူးပြုနေရတာနောက်ကနေအထူးပြုနေရတာခင်ဗျနောက်ကနေအထူးပြုနေဟုတ်တယ်နောက်ကနေအထူးပြုနေဆိုရင်အဲ့ဒါဘာ modifier လဲခင်ဗျ postal modifier ဒါကသူသင်မဲ့ဟာကိုပဲကျွန်တော်ကဂျာဖောက်စာပေးလိုက်တာဖြစ်ပါတယ် order of adjective မှာ order ဆိုတဲ့ noun ကို of adjective ကနောက်ကနေအထူးပြုတဲ့ postal modifier ဖြစ်တယ်အဲ့တော့ adjective တွေနှလုံးသုံးလုံးဖြစ်လာပြီးစင်တော့မယ်အဲ့ဒါကိုအင်္ဂလိပ်လိုတော့ order of adjectives လို့ခေါ်တယ်အဲ့တော့စင်တဲ့အခါမှာဘယ်လိုစင်မှာလဲဆိုတော့ပထမအောင်ဆုံး number အရေးအတွက်ကိုစတင်ပါတဲ့အရေးအတွက်ကိုစတင်ပါအရေးအတွက်ဆိုတော့နှလုံးသုံးလုံးလေးလုံးပမာဏဖြူတို့ little တို့စသဖြင့်စဆင်းမယ်ပြီးတာနဲ့တကယ်ကတော့1 2 3ကတကယ်ကတော့တို့ဘယ်ထဲမှာထည့်ထားအောင်ဆိုတော့အပေါ်မှာဆိုရင် determiner ထဲမှာထည့်ထားဟုတ်ပါပဲလားခင်ဗျာ determiner ထဲမှာထည့်ထားရနော်ဟုတ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကဒီ adjective မှာ number အရေးအတွက်ကိုမှတ်လဲရပါတယ်တခါတလေကျွန်တော်တို့ကတချို့စာအုပ်တွေကစာအုပ်တုံးနဲ့ပြခြင်းမတူကျွန်တော် number ကိုထည့်ပြထားတာ number အရေးအတွက်က determiner ထဲမှာထည့်ထားဖြစ်တဲ့အတွက်သူ့ကိုမှတ်ထားလို့ရတယ်ဘယ်ကစရေးမှာလဲပထမဆုံး opinion နဲ့ opinion ဆိုတော့မြန်မာလိုကထင်မြင်ချက်တဲ့ထင်မြင်ချက်ဆိုတော့
ကြည့်လိုက်လေထင်မြင်ချက်ထဲမှာဘယ်လို adjective တွေပါလဲ lively တဲ့ lively မြန်မာလိုသိပါသလားခင်ဗျာ lively ချစ်စွာတော်လား ချစ်စရာကောင်းတော့ဟုတ်တယ်ချစ်စရာကောင်း okay beautiful beautiful လှပတော့ လှပတော့ဟုတ်ပြီ graceful grace ဆိုတာจิตတည် graceful จิตတည်ရှိတော့ เป็นสิ่งที่ အဲ့တော့ကြည့်လိုက်လေ lovely တို့ beautiful တို့ graceful တို့ဘာဖြစ်လို့ထင်မြင်ချက်ထဲမှာထည့်ထားတာပါလဲဘာလို့ထင်မြင်ချက်ထဲမှာထည့်ထားတာလဲ opinion ထဲမှာဟုတ်ထည့်တာလေအဲ့တော့လေလူတစ်ယောက်ကိုနည်းနည်းစဉ်းစားကြည့်မယ်နော်လူတစ်ယောက်ကိုမြင်လိုက်တယ်ကိုချစ်တဲ့လူဆိုရင်တော့ဟောဒီလူကလှတယ်ပေါ့ဒါပေမဲ့သူ့ကိုမုန်းတဲ့လူကတခြားလူတစ်ယောက်ကသူ့ကိုချောတယ်လို့မြင်ပေမဲ့သူ့ကိုမုန်းတဲ့လူကသူ့ကိုချောတယ်လို့မြင်ပါမလားခင်ဗျာမမြင်ပါဘူးအဲ့လို မမြင်ဘူးဟုတ်တယ်အဲ့တော့ကိုချစ်တဲ့လူကကိုချစ်တဲ့သူကဘယ်လိုလဲကိုချစ်တဲ့လူကဥပမာဆိုတာသူရှိရလေးကိုဝတ်စားထားတယ်ရွှေလက်ကောက်လေးဝတ်ထားတယ်ရွှေချိုလေးဝတ်ထားတယ်တက်တဲ့ကလေးနေဟောအဲ့ဒါကိုသူ့ကိုချစ်တဲ့လူကတော့အသားလေးကဝင်းဝင်းလေးနဲ့ရွှေလေးဝတ်ထားတယ်လှလိုက်ထားလို့မြင်တယ်ဒါပေမဲ့သူ့ကိုမုန်းတဲ့လူကကြတော့မိန်းမကြည်စမ်းဘယ်လိုလဲသူ့မှာပတ်စံရှိရဆိုကြွားနေတာရွှေတွေငွေတွေရှိဆိုကြွားနေတာဒီလိုမျိုးလူတစ်ယောက်ကိုပဲတယောက်ကတော့ဘယ်လိုထင်လဲချောတယ်လှရလို့ထင်ပြီးမဲ့သူ့ကိုမုန်းတဲ့လူကကြတော့ချောတယ်လည်းမထင်ဘူးရွှေတွေကိုဗာလဲကဲ့ရဝေးထားတယ်ဗာလဲကြွားချင်တာသူ့ကိုသူချမ်းသာတယ်ဆိုကြွားချင်တာမိမအဲ့မကြငါစောင့်မြင်ကတ်တာစသဖြင့်လူတစ်ယောက်ပေါ်မှာပဲအမြင်ဒီဘာဖြစ်သွားအောင်ဆိုဟွာသွားတယ်ဒါကြောင့်ချောတယ်လှတယ်ကြက်တည်ရှိတယ်ချစ်စရာကောင်းတယ်ဆိုတာလူတွေရဲ့ဗာလဲဆိုတော့အမြင်ဒီဖြစ်ပါတယ်ဒါကြောင့် lovely beautiful graceful တွေကို opinion နဲ့မှာ opinion အုပ်စုထဲမှာထည့်ထားတာဖြစ်ပါတယ်နားလည်ပါသလားခင်ဗျာနားလည်ပါတယ် okay ဟုတ်ပြီထင်မြင်ချက်ထဲမှာဘာကြောင့်ထည့်ရလဲဆိုနားလည်ပြီဆိုရင်တော့ opinion ပြီးတဲ့နောက်မှာဘာလာတယ်လဲ size တဲ့ adjective စတဲ့အခါမှာပထမဆုံး opinion စစင် opinion ပါလားကိုကြီးမြန်မာလိုစာကြောင်းထဲမှာ opinion ပါလားပါရဆို opinion စစင် opinion မပါဘူးဆိုရင်ကြော်ခဲ့နောက်ကဘာလို့ဆိုအရွယ်အစားကိုစင်ပါတယ်အရွယ်အစားဆိုတော့လွယ်ပါတယ် big big ဘာလို့တာလဲကြီးတော့ဟုတ်ပြီ small ဟုတ်ပြီ small ငယ်တော့ tall ရှိတော့ huge ကလည်းအမတန်ကြီးမားတော့လို့ပဲပြောတာအဲ့တော့အရွယ်အစားမှာတော့ပြဿနာမရှိဘူးလူတစ်ယောက်ကပိန်နဲ့အရွယ်အစားပါပဲဝါတယ်ပူတယ်ရှည်တယ်ဒီပစ္စည်းကဗါလဲအကြီးသတ်တဲ့ဖြင့်အရွယ်အစားတွေကတော့ရောစရာမရှိတဲ့အတွက် size ကတော့မြင်လာတယ်နောက်တစ်ခါဘာလဲဆိုတော့ age ဆိုတော့ဒီမှာသက်တမ်းလို့ပြောတာသက်တမ်းဒါမှမဟုတ်အသက်အရွယ်ပေါ့အသက်အရွယ်မှာလည်းပဲ young ငယ်ရွယ်တော့ ငယ်ရွယ်တော့ old ကြီးတော့ အသက်ကြီးတော့ old တော့ဟောင်းတော့ new ကြီးတော့ okay new ติดต่อ တစ်တော့ဟုတ်ပြီ ancient ဆိုရှေးကြတော့ ancient ဆိုတာဘာလဲခင်ဗျာ ရှေ့ကြတော့ 6 year old 6နှစ်အရွယ်ရှိတော့ ဟုတ်ပြီ6နှစ်ရှိတော့ modern နဲ့ modern ပြတော့ okay ခေတ်ဆန်တာ modern ဖြစ်တာခေတ်မီတော့ old fashioned fashion ဆိုတာလေ ที่จะ ရှေးကြတာဟုတ်တယ်ရှေးကြတာ tradition ဆိုတော့ tradition အစဉ်လာဖြစ်တော့ အစင်အလာစသဖြင့်ခေတ်တည်းမြောက်သေးဘူးဟိုးပဲအစင်အလာစသဖြင့်ဒီစကလုံးတွေအားလုံးဘယ်ထဲမှာပါပဲဆိုတော့ age ထဲမှာပါပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီထီကိုပြန်ပြပြမယ်နံပါတ်အရေးအတွက်ကိုထည့်မတွက်တော့ဘူးပထမဆုံးဘာလာမှလဲခင်ဗျာ opinion လာမယ်ပထမဆုံးဘာလာမှလဲခင်ဗျာ opinion
အိုးဆုံး opinion လာပါမယ် opinion ကဲ opinion ပြရတယ်ဘာလာမလဲခင်ဗျာ opinion ပြရင်ဘာလာမလဲခင်ဗျာ size okay size ကျွန်တော် okay size ကျွန်တော်ကကျွန်တော် s လို့မှတ်ထားလိုက်မယ် size ပြရတယ်ဘာလာမလဲခင်ဗျာ H h လာမယ် size ပြ h ပြရတယ်ကပါ shape တဲ့ shape ဆိုတော့ဗာလဲဆိုတော့ shape သိပါသလားညီမ shape SAP shape ပုံစံ asa ဟုတ်တယ် Odada shape ဟုတ်တယ်ပုံစံကဲဘယ်လိုပုံစံရှိရမလဲ square square leda round wind flat ka wa flat ပြာတော့ triangular ကတရိဂံပုံစံဖြစ်သွားတယ်အဲ့တော့ဆက်တဲ့ဖြင့်ပုံစံလေးတွေကဘယ်လိုပုံစံရှိရလဲဆိုတာလာမယ်အဲ့တော့ shape အတွက်ကိုလည်းကျွန်တော် s နဲ့မှတ်ထားလိုက်မယ် s နဲ့မှတ်ထားလိုက်မယ် shape ဒါဆိုရင်ဟို၄ခုရှိသွားပါပြီ opinion size age shape H နောက်တစ်ခါ shape ပြရတယ်ဘာလာမလဲဆိုတော့ color တဲ့အယောင် color ဆိုတော့အယောင်ကတော့ရှင်းမြင်တာပါပဲ red အနီ black red okay yellow အဝါရောင်စသဖြင့်ဒါတော့အရင်ကြီးတက်တာမရှိဘူး color ပြန်နောက်ကဆို origin နဲ့ origin origin ဇင်းမြစ်လို့ပြောတာ origin ကဘာလဲဇင်းမြစ်ဘယ်နိုင်ငံထုတ်တာလဲဘယ်ဒေသကလဲဇင်းမြစ်ကဘယ်နေရာလဲစသဖြင့် origin America Canadian Mexican Greek စသဖြင့် American ထုတ်လား Canadian Canada ထုတ်လား Mexican Mexico ကထုတ်တာလားစသဖြင့်ဒေသဘယ်ကဇင်းမြစ်ကိုနေရာရဲ့ဇင်းမြစ်ကိုမေးတာဇင်းမြစ်ကိုပြောတာဖြစ်တယ်အဲ့တော့ origin နားလည်ပါမလားနော် Okay okay နောက်တစ်ခါပါလဲ origin နဲ့ material တဲ့ material ပစ္စည်းပေါ့ material ဘာနဲ့လုပ်ထားတဲ့ပစ္စည်းလဲ metal လက်နဲ့လုပ်တဲ့ wood တစ်သားနဲ့လုပ်တယ်နော် plastic နဲ့လုပ်တယ် okay plastic နဲ့လုပ်တယ်စသဖြင့်ဘာပစ္စည်းနဲ့လုပ်တာလဲဆိုတာလာရမယ်အဲ့တော့ material အတွက်ကိုကျွန်တော်ကm လို့မှတ်လိုက်မယ်purpose or qualifier purpose ဆိုတာရည်ရွယ်ချက်ဘာရည်ရွယ်ချက်နဲ့ထုတ်ထားတာလဲဥပမာဒီကဘာလဲ sport ကားဒါမှမဟုတ်ဒီပစ္စည်းကဘာအတွက်ထုတ်ထားတာလဲချက်ဖို့ပြုတ်ဖို့အတွက်ထုတ်ထားတာဒီ equipment တွေကဘာ equipment တွေလဲချက်ဖို့ပြုတ်ဖို့ equipment ဒီပစ္စည်းကဘာလဲအလှဆင်တဲ့ပစ္စည်းတွေ decorative ဒီစာအုပ်ကဘာစာအုပ်လဲပညာပေးစာအုပ်စသဖြင့်ရည်ရွယ်ချက်တစ်ခုပါရည်ရွယ်ချက်ပါမယ်အဲရည်ရွယ်ချက်ကိုတော့နောက်ဆုံးမှထားပါဦး purpose okay အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်လေ adjective တွေကိုစင်တဲ့အခါမှာစဉ်းစားကြည့်လိုက်စမ်းပါအရေးကြီးတာကနေပြီးတော့အရေးမကြီးတာကိုစီစဉ်တာလား
အရေးမကြီးတာနဲ့အရေးကြီးအောင်စီစဉ်တာကြည့်ရရှင်အမြင်ချက်လာတယ်ထင်မြင်ချက်ဆိုမတိကြနေဆိုအရွယ်စားလေးလာတယ်အဲ့အရွယ်စားနေပြီးတော့ age လို့ age ဆိုရဲသူ့ရဲ့တက်တန်းဘယ်လောက်ရှိလဲပုံစံဘယ်လိုရှိလဲအယောင်ဘယ်လိုရှိတယ်လဲမူလစနစ်ကဘယ်ဟာလဲဒါဘာနဲ့လုပ်ထားလဲဘာရွေချက်နဲ့လုပ်ထားလဲပစ္စည်းတစ်ခုခုကအဓိကဘာလို့သုံးဖို့ရွေချက်ပေါ့အဲ့တော့ဒါဆိုရင်စိတ်ထဲမှာဘယ်လိုခံစားလဲ activity ကိုအရေးကြီးတာနဲ့မကြီးအောင်စီစဉ်တယ်လို့ခံစားလားမကြီးတာနဲ့ကြီးတယ်ပေါ့စီစဉ်တယ်လို့ခံစားရလားခါလာ ဟုတ်ပြီခါလာအဲ့ဒါဒီ O ကဘာလဲခင်ဗျာအဲ့ဒီ M က material ကိုညွှန်ပါတယ်အဲ့ဒီ P ကဘာကိုညွှန်ပါတယ်လဲခင်ဗျာ material hello ကျွန်တော်မေးတာရောအဲ့တော့OP က opinion S က opinion A size A က age S က shape S က shape C က color C က color O က origin origin နောက်က origin material P က material အဲ့တော့ all အခုကျွန်တော်ကဒိုလေးဖြတ်လိုက်မယ်ဒိုလေးအလိုမှတ်ထားလိုက်ပေါ့ဟော of S A sharp or sharp C O M com or sharp com လို့မှတ်ထားလိုက်ပေါ့ of sharp com လို့မှတ်ထားလိုက်မယ်နော် of sharp S A sharp com or sharp com โอเคဒီတိနားမလဲအမြန်ရှိပါပဲလားခင်ဗျာနံပါတ်1တစ်ကြောင်းက a strange green material a strange green metallic material မှာဒါဆိုရင်ကျွန်တော်တို့ modifier အစင်ရဆိုရင်ခြေဆုံးကဘာလာမှာလဲခင်ဗျာdeterminer လာမယ် determiner လာမယ်ကဲဟုတ်ပြီအဲ့ဒီ determiner ပြီးတာနဲ့ဘာလာမှာလဲ adjective ပြရတဲ့ဘာလာမှာလဲခင်ဗျာ adjective ပြဘာလာမှာလဲခင်ဗျာ noun အဲ့ဒီ noun ပြီးကမှာဘယ် noun လာမှာလဲခင်ဗျာ post now modifier အဓိက noun ပင်မ noun လာမှာဖြစ်တယ် adjective ကျွန်တော်အစီအစဉ်ကပင်မ noun ဟုတ်ပြီ determiner လာမယ် adjective လာမယ် noun လာမယ်ပြီးကံမှာနောက်ဆုံးပင်မ noun လာမှာဖြစ်တယ်ဟုတ်ပြီနော်အဲဒါဆိုပင်မ noun ကစကားစုမှာ noun phrase noun အစုမှာဘယ်မှာနေမှာလဲခင်ဗျာ နောက်ဆုံးမှာအလဲထဲမှာဒီနောက်ဆုံးမှလည်းနေမယ်ပင်မ noun ကိုမေးနေရခင်ဗျာပင်မ noun ကိုမေးခြေဆုံးမှဟုတ်ပင်မ noun ကိုမေးနေရပါပထမအဆုံး determiner လာမယ် determiner ပြီးကံမှာ adjective လာမှာ adjective ပြီးကံမှာဘာလာမှာလဲခင်ဗျာ noun လာမှာစာလောက်ထားပါခင်ဗျာ noun ပြီးကံမှာအထူးပြုမဲ့ noun ပြီးကံမှာဘယ် noun လာမှာလဲခင်ဗျာပင်မ noun main noun လာမှာဖြစ်ပါတယ်စာကြည့်ထားပါခင်ဗျာစာနောက်နေ့လည်းစာမေးမှာပါ okay အဲ့တော့ပင်မ noun က main ပင်မ noun main noun နဲ့အထူးပြုတဲ့ noun တွေကဘာမှမသက်ဆိုင်ဘူးအဲ့တော့နာမည်မှာကိုကွာနေရလေအထူးပြုတဲ့ noun နဲ့ပင်မ noun ပင်မကအဓိကဖြစ်တယ်အထူးပြုတဲ့စကားနဲ့ तू ကသူမြောက်အထူးပဲပြုနိုင်တာအဲ့တော့စကားစုမှာအဓိကပင်မ noun ကဘယ်မှာရှိမှာလဲခင်ဗျာနောက်ဆုံးမှရှိမှာအဲ့ဒါကိုမြင်တတ်ဖို့လိုအပ်ပါတယ် determiner adjective noun ပြီးကမှ main noun
ဒီယောက်ကဒီရှိကအထူးပြုပြီးရဲ့ noun နောက်ကပင်မာ noun ဟောစကားစုတစ်ခုမှာ noun အစုတစ်စုမှာ noun အစုတစ်စုမှာပင်မာ noun နောက်ဆုံးမှာနေမှာဖြစ်တယ်ကဲအဲ့မှာ a strange metal green metallic material အဲ့ဒီမှာပင်မာ noun ကဘယ်ဟာလဲကျွန်တော်ထောက်ပြပေးပါအောင်ခင်ဗျာ yes ဟုတ်ပါပြီပင်မာ noun က material ကဲဟုတ်ပြီအဲ့တော့ရှေ့ဆုံးကဘာလာမှာလဲခင်ဗျာဟိုရှေ့ဆုံးဘာလာတတ်တယ်ခင်ဗျာ တာပေနာဟာ determiner အဲ့တော့ determiner ရှိမှပါလာကြည့်လိုက်ပါဦး determiner ထောက်ပြပါအောင် determiner ရောဒီစာကြောင်းထဲမှာမြင်ပါသလားခင်ဗျာ determiner မြင်ပါသလားခင်ဗျာအဲ့မြင်တဲ့ determiner ကိုထောက်ပြပါအောင် A ဟုတ်ပြီ မြင်ပါတယ် okay ဒါဆိုရင် determiner နဲ့ main noun ကြားထဲမှာဘာနဲ့ဘာပဲရှိနိုင်တယ်လဲခင်ဗျာ determiner နဲ့ main noun ကြားထဲမှာ determiner နဲ့ main noun ကြားထဲမှာရှိနိုင်တာက adjective နဲ့ noun ဒါဆိုရင်အဲ့ဒီမှာ determiner တွေ့ပြီအဲ့ဒီမှာ main noun တွေ့ပြီဒီကြားထဲမှာရှိတဲ့စကားလုံး၃လုံးကအဓိပ္ပာယ်မသိသေးဘူးဆိုရင်တောင်မှဘာနဲ့ဘာပဲဖြစ်နိုင်ပါလဲ အချစ်ရဲ့မောင်း adjective ရဲ့ noun ရဲ့ကဲဟုတ်ပြီအဲ့ဟုတ်ပြီကြည့်မယ်အဲ့ဆိုတော့ကဲအဲ့ဒီထဲမှာရှိတဲ့စကားလုံး၃လုံးကြည့်အောင် အထူးပြုနော် ဟောစကားလုံး၃လုံးကြည့်အောင် strange မြန်မာလို့သိပါသ က လား မာလို့ strange မြန်မာလို့ အပါ ထူဆန်းသော green green စိမ်း အစင်းအောင်ဖြစ်သောနောက်က metallic metal နဲ့လောက်ထားသောတတ်ထုနဲ့လောက်ထားသောအဲ့တော့သောတွေနဲ့ဆုံးတာဖြစ်တယ်ဒီ၃လုံးဟာ adjective လား noun လား adjective ဟုတ်ပြီရဲတင်းပြောပါခင်ဗျာရဲတင်းပြောပါမှားလဲကျွန်တော်ကမရိုက်ပါဘူးရဲတင်းပြောပါခင်ဗျာကဲ adjective တွေအဲ့ဒီ adjective တွေက adjective တွေမှာ adjective က၃လုံးကိုစင်ကျင်တဲ့အတိုင်းမစင်လို့မရဘူး ocean quam လို့ခေါ်တဲ့ opinion စလာမယ်နောက်ကshape လာမယ်စသဖြင့်သူ့အစင်နဲ့သူလာမှာဖြစ်တယ်ရေးချင်တိုင်းရေးလို့မရဘူးသူ့အစင်နဲ့သူရေးရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ okay ဟုတ်ပြီအဲ့တော့သူ့အစင်နဲ့သူဟုတ်သလားဆိုတော့ကြည့်ရအောင်သူရေးတာမှန်လားမှားတယ်ကြည့်ရအောင် string strange နဲ့ထူဆန်းသောတဲ့အဲ့တော့အခြေအနေတစ်ခုကဆိုပါစို့မျက်လက်ဈေးထဲမှာဈေးနားမှာတွေ့တဲ့မျက်လက်တွေဒီမှာပါအဲ့မျက်လက်တွေကတွေ့နေကြလူတွေအတွက်ဘာမှတွေ့နေကြလူတွေမျိုးလုံးထဲမှာတော့ဒါပုံမှန်ပဲဒါပေမဲ့တောကနေတက်လာတဲ့အဖိုးကြီးအပွားကြီးတွေကတော့အရန်ကိုထူဆန်းနေဖြစ်တယ်အဲ့တော့ Harry strange က opinion လား style လား age လား shape လား color လား origin လား STI string ထူဆန်းသောဆိုတာထင်မြင်ချက်လားအရွယ်အစားလား age လားပုံသဏ္ဍာန်လားအယောင်လားမူလစင်းမြစ်လား material လားရည်ရွယ်ချက်လားအရင်ရှင်းပါတယ် site ကတော့ဘယ်လိုမှမဖြစ်နိုင်ဘူးအရွယ်အစားလည်းမဖြစ်နိုင်ဘူး shape လည်းမဖြစ်နိုင်ဘူး color လည်းမဖြစ်နိုင်တော့ ထင်မြင်ချက် ဘာရှိရလဲခင်ဗျာ string က opinion opinion ကျွန်တော်ရဲတင်းပြောပါခင်ဗျာရဲတင်းပြောပါဘာမှမပြောချင်ဘူးပါဘူး string to send တော့ opinion ကဲဟုတ်ပြီ opinion လာပြီးသွားပြီ opinion လာပြီးတာနဲ့ opinion လာပြီးတဲ့ဘာလာမှာလဲ size လာမယ် age လာမယ် shape လာမယ် color လာမယ်ကဲနောက်တစ်ခုကြည့်မယ် green နဲ့ color ကဲဟုတ်ပြီအဲ့တော့
opinion နေပြီးတော့ color ရောက်ပါတယ်ဒီကြားထဲမှာ site မပါဘူး h မပါဘူး shape မပါဘူးဒါပေမဲ့ကြော်ကြီးတာမဟုတ်တဲ့အတွက်မှန်သေးတယ် color ဟုတ်ပြီ metallic metal နဲ့လှုပ်ထားတော့တဲ့ metal နဲ့လှုပ်ထားတော့ဆိုတော့မူလအစစ်မြစ်လား material လား purpose လား material material ဒါဆိုရင်အစင်ကဒီမှာရေးထားတဲ့အစင်စရာက string က opinion material string က opinion green က color metallic က material ဒီလိုမျိုးစင်ရေးထားဖြစ်တဲ့အတွက်အဲ့ဒီ adjective အစင်က order of adjective ကမှန်လားမှားပါသလားကဲနောက်တစ်ခုဆက်ကြည့်မယ် a long narrow plastic brush ကဲဒါဆိုရင်အပေါ်ကလိုပဲဘယ်က determiner လဲဘယ်က main noun လဲကျွန်တော်ထောက်ပြပါအောင်A က determiner A က determiner A က determiner အဲ့လိုမြင်ရတော့မယ်ဟာခင်ဗျာကဲဒီမှာဆိုရင် A ရဲ့ determiner ဒါဆိုရင် determiner ရဲ့ adjective ရဲ့ noun ရဲ့ main noun ရဲ့အစီအစဉ်ရဆိုရင် main noun ကနောက်ဆုံးမှရှိမှဖြစ်တဲ့အတွက်ဒီမှာဆိုရင် main noun ကဘယ်ဖြစ်မလဲနောက်ဆုံးမှရှိတဲ့ brush ဖြစ်မှာပေါ့ brush ဖြစ်မယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့တော့ brush ရဲ့ရှေ့က article ရဲ့ determiner ရဲ့ဒီကြားထဲမှာရှိတဲ့စကားလုံး long ရဲ့ narrow ရဲ့ plastic ရဲ့ကဘာတွေဖြစ်မလဲ adjective နဲ့ noun ဖြစ်မယ်ဒါဆိုရင်ကြည့်ရအောင် long ဆိုတော့ရှည်သော narrow ကျဉ်းမြောင်းသောသေးသွယ်သွယ်ဖြစ်သော plastic ဘာလဲဆိုတော့ plastic ဟိုနဲ့ပြုလုပ်ထားသောဒါဆိုရင် door တွေနဲ့ဆုံးတာဖြစ်တဲ့အတွက်ဒီသုံးခုလုံးကဘာတွေဖြစ်မလဲဆိုတော့ adjective ဖြစ်ပါတယ် adjective ရဲ့အစဉ်စရာကိုကြည့်ရအောင်ပါဒီမှာ long ဆိုတော့ရှည်သောဆိုတော့သူ့ရဲ့ size ဖြစ်ပါတယ်narrow သူ့ရဲ့ဘာလဲပုံသဏ္ဍာန်ဖြစ်တယ် shape ဖြစ်တယ်ocean ခွမ်းမှာ ocean မှာ side ပြီးကမှ shape လာပြီးတော့မှန်တယ် plastic ဆိုတော့ဘာနဲ့လုပ်ထားအောင်ဆိုတော့ plastic နဲ့လုပ်ထားတော့ဆိုတော့ material နဲ့လုပ်ထားတာပေါ့ဒါဆိုရင် adjective အစဉ်စရာကမှန်လားမှားလားဆိုတော့မှန်ပါတယ်နောက်တစ်ခုကြည့်မယ် those amazing heart-shaped balloons ကဲဒီမှာလည်းပဲကြည့်ရအောင် determiner ပါလား main noun ပါလားကြည့်မယ် determiner those ဖြစ်ပါတယ် those ဖြစ်တယ်နောက်တစ်ခါmain noun ကပါလဲ balloons ဟုတ်တယ် balloon ဖြစ်ပါတယ်ဒါဆိုရင်ဒီကြားတဲ့ဟာတွေက adjective နဲ့ noun တစ်ခုဖြစ်မှာ amazing အံ့ဩစရာကောင်းတော့လူတစ်ယောက်အတွက်အံ့ဩဖို့ကောင်းပေမဲ့တခြားတစ်ယောက်အတွက်ကအံ့ဩဖို့ကောင်းချင်မှကောင်းမယ်ဒါကြောင့်သူကထင်မြင်ချက်ဖြစ်ပါတယ် opinion ဖြစ်ပါတယ် heart shaped ဆိုတော့အသေးပုံစံရှိတော့တဲ့အသေးပုံရှိတော့ဆိုတော့ဒါပါလေသူ့ရဲ့ shape ဖြစ်ပါတယ်ဒါဆိုရင် opinion လာတယ် opinion ပြီးမှ shape လာဖြစ်တဲ့အတွက်အစီအစဉ်မှန်ပါတယ်ဒါကြောင့်ဒီ adjective အစီအစဉ်ကမှန်ပါတယ် now two wonderful old French clocks ကြည့်မယ်အဲ့တော့ဒီမှာလည်းပဲကြည့်မယ် determiner နဲ့ main noun ရှာ determiner 2ဖြစ်ပါတယ်main noun ကလည်း clocks ဖြစ်ပါတယ်နောက်ဆုံးမှနေရလေကဲအဲ့တော့ဒါ main noun ဖြစ်ပါတယ်အဲ့တော့ဒီကြားထဲမှာရှိတာကတော့ adjective noun wonderful တဲ့အံ့ဩစရာကောင်းသော old ရှေးကြသော old သောဟောင်းသော French ပြင်သစ်အဲ့တော့ wonderful ကတော့ဗာလဲအံ့ဩစရာကောင်းတာဖြစ်တဲ့အတွက်ထင်မြင်ချက်ဖြစ်ပါတယ် now old ကတော့ဗာလဲဆိုတော့သက်တမ်းဖြစ်ပါတယ် age ဖြစ်ပါတယ်French ပစ္စည်းတစ်ခုရဲ့မူလဇာစ်မြစ်ဖြစ်ပါတယ် origin ဖြစ်ပါတယ်ဒါကြောင့် opinion ရဲ့ age ရဲ့ material
opinion ရဲ့ age ရဲ့ material origin ရဲ့သုံးခုအစင်းလိုက်ဖြစ်တဲ့အတွက်ဒီစာကြောင်း adjective အစီအစဉ်ကမှန်ပါတယ်နောက်က a big square blue box ဒီမှာလေးပဲကြည့်ရအောင် determiner နဲ့ noun main noun ရှာမှာ determiner a ဖြစ်ပါတယ် main noun က box ဖြစ်ပါတယ်အဲ့ဒီတော့ရှားတဲ့ဟာ adjective နဲ့ noun ဖြစ်မှာပေါ့ adjective ကိုရှားရအောင်မှာ adjective ကြည့်အောင်မှာ big ကြီးတော့တဲ့သူရဲ့အရွယ်အစားဖြစ်ပါတယ် square ၄တောင်းနဲ့ square ၄တောင်းနောက်က blue အပြာရောင်ဆိုတော့size ရဲ့ shape ရဲ့ color ရဲ့သုံးခုအစင်းလိုက်ဖြစ်တာအတွက်ဒီဝါကြပုံစံကမှန်ပါတယ်ကဲဒါဆိုရင်သူများတွေရေးထားတဲ့ဝါကြတစ်ကြောင်းကိုကျွန်တော်နမူနာထုတ်ပြမယ်အဲ့စာကြောင်းမှန်မှန်ကိုတစ်ချက်ကြည့်ကြည့်အောင်ပါစာကြောင်းကဘာလဲဆိုတော့စကားစုကဘာလဲဆို Sam delicious delicious Myanmar traditional traditional food ဒီအစီအစဉ်ထဲမှာ main noun နဲ့determiner ကြည့်တော့ဒါ determiner က Sam ဖြစ်ပါတယ်အချို့ဖြစ်တယ် main noun ကပြလဲ food ဖြစ်တယ်ဒီကြားထဲမှာရှိတဲ့အစီအစဉ်ကိုကြည့်မယ်တို့ရဲ့အစီအစဉ်ကဘယ်လိုလဲဆိုတော့ ocean ခွမ်းဖြစ်တယ်ကဲကြည့်ရအောင်အဲ့တော့delicious တဲ့အရသာရှိတော့တဲ့မြန်မာနိုင်ငံတို့ traditional ရိုးရာကဲအဲ့တော့ကြည့်အောင် adjective တုံးခုကြည့်တော့ delicious ဆိုတော့ဒါပါလေအရသာရှိတော့ဆိုတော့ဒါက opinion ဖြစ်တယ်မြန်မာကတော့မြန်မာနိုင်ငံထုတ်တာဖြစ်တဲ့အတွက်ဒါပါလေမူလစနစ်ဖြစ်ပါ origin ဖြစ်ပါတယ် traditional ကတော့ဒါရိုးရာဖြစ်တဲ့အတွက်ဒါပါလေတက်တန်းကိုပြောနေတာဖြစ်တယ်ဟိုးအစဉ်အလာကလည်းလောက်လာတာဖြစ်တဲ့တက်တန်းကိုပြောတာဖြစ်တဲ့အတွက်သူကတော့ age ဖြစ်ပါတယ်သူရဲ့အစီအစဉ်ကိုကြည့်လိုက်မယ် delicious ဆိုတော့အရသာရှိတော့ကဲဒါ opinion မှန်တယ်မြန်မာကပါလေ origin အောက်မှာ origin သူ့နောက်မှာဘာပဲလဲဆို material ပဲလဲနေရမယ်ဒါပေမဲ့သူကဘာလို့ tradition ဆိုပြီးတော့ဘာလာတယ်လဲဆိုတော့ adjective ပုံစံလာတယ် tradition ဆိုတော့ age လာတယ်အဲ့တော့ opinion နဲ့ age ကကြောင်းပြန်ဖြစ်နေတဲ့ဒီစာကြောင်းမျိုးဆိုရင်မှားတယ်ဒါကဘာလဲအင်းနှုံးက10တန်းမိကွန်းဆောင်ထမှာပါတဲ့စကားစုဖြစ်တယ်အဲ့ဒီစကားစုကမှားတယ်ဆိုတော့ထောက်ပြတာဖြစ်ပါတယ်ကဲဒါဆိုရင်အောက်ကမြန်မာလိုကနေအင်္ဂလိပ်လိုရေးကြည့်အောင်ဆိုလေ့ကျင့်လုပ်ကြည့်မယ်ပထမတစ်ခုလုပ်ပြလိုက်မယ်အ내ရောင်တရေရှုဖက်နှံများတဲ့ကဲဟုတ်ပြီအဲ့တော့အဓိကပင်မာနောင်းကဘယ်ဟာလဲရှုပနက်ကိုပြောချင်တာလားတရေကိုပြောချင်တာလားအ내ရောင်ပြောချင်တာဆိုတော့ရှုပနက်ကိုပြောတာဖြစ်ပါတယ်ရှုပနက်ကပြောတာဆို main noun ဖြစ်ပါတယ် main noun အဲ့တော့ SHOES ရှုဖြစ်ပါတယ်ရှေ့က determiner ကဘာမှမပြောထားတဲ့အတွက်ကျွန်တော်ကအလိုက်တင်တည်ရှိတယ်လေးထည့်လိုက်ပါမယ်ဟုတ်ကျန်တာဘာကျန်ပါလဲအ내ရောင်ရဲ့တရေနဲ့လောက်ထားတာရဲ့ဒီနှစ်ခုကျန်မယ်အဲ့တော့အယောင်နဲ့တရေဆိုတော့ပစ္စည်းရဲ့ပါလဲ material ပြောတာဖြစ်တယ်အဲ့တော့ဒါ color ဒါကဘာလဲဆိုတော့ material color နဲ့ material ရှင်းတယ် color စလာမယ် color ဆိုအ내ရောင်ဆိုတော့ BLACK black တရေဆိုတော့ LEA တရေရှိရ leather ဒါဆိုတော့ဘယ်လိုဖြစ်သွားမှာလဲဆိုတော့the black leather shoes ရေလို့ဖြစ်သွားလိမ့်မယ်ဒါဆိုရင်ဒီတစ်ခုရရဆိုရင်အောက်ကအပြာရောင်၄တောင်တစ်တာကြီးတစ်လုံးလည်းရမှာပါအပြာရောင်အိုဟောင်းသောအစင်းရောင်ရှိထိုကားကြီးထိုစွာအတွက်ဘာလို့ဆိုတော့ that ကိုသုံးလိုက်ဖို့အရက်ရှိလှလှပပပိန်ပိန်ပပမြန်မာအမျိုးသမီးချောချောတယောက်ဒါဆိုများတယ်နော်အရက်ရှိတာကချောကတစ်ခုတော့အရက်ရှိတာဖြစ်တဲ့အတွက်သူ့ရဲ့ဘာလဲ size ဖြစ်မှာပေါ့ဒါလှလှပပ beautiful ပေါ့ပိန်ပိန်ပပသူ့ရဲ့ဘာပဲလဲ size ပဲတဲ့လူရေးလို့ရတယ်အဲ့ကြတော့မြန်မာသူ့ရဲ့ဘာလဲဘယ်ဇင်းမြစ်ကဘယ်ရလဲဇင်းမြစ်ဖြစ်တယ်အမျိုးသမီးဆို woman ဆိုတာနောက်ဆုံးမှထားပေါ့ချောချောကဘာလဲ opinion ဖြစ်တယ်တယောက်ဆိုတော့ article determiner ဖြစ်တယ်ဒါဝယ်စဉ်းကြည့်လိုက်ပါဟုတ်ပြီနော်ကဲဒါဆိုရင်
အောက်ဆုံးတစ်ခုကစိန်နဲ့လှုပ်ထားသောတန်မိုးရှိသောအစိမ်းရောင်ဆင်းလူကြီးတစ်ခုရဲ့တဆူပေါ့လေအဲ့တော့ဆင်းတူကြီးဆိုတဲ့အတွက်အင်္ဂလိပ်လိုကတော့ image ဗုဒ္ဓ image ဒါမှမဟုတ် image လည်းရပါတယ် B U D D H E ဗုဒ္ဓ I M A G image လည်းရတယ်ဗုဒ္ဓ image လည်းရတယ် image လို့လည်းရတယ်စိတ်နဲ့လှုပ်ထားသောအတွက်က diamond ဆိုရတယ်လှုပ်ထားသောအတွက်မရေးတော့နဲ့တန်မိုးရှိသောအတွက်ကိုတော့အပိဒံကိုရတာကိုရှာပါအစိမ်းရောင်ဘာပြပါတယ်ဆင်းတူကတော့ image ပါကြီးတာအတွက်ကိုတော့big big သုံးလို့ရတယ်တက်စုဆိုတော့ article determiner သုံးလိုက်ပေါ့ကဲဒါဆိုရင်မြန်မာလူကနေအင်္ဂလိပ်လိုစူးစမ်းပြီးရေးကြည့်လိုက်ရအောင်ပါ